OK， เนี่ยเนี่ยก็ช่วยสกางวยสกาไม่ช่วยอ้าลงเจ้าเนี่ยไปเรียนปริตัติเดียวตาพระปริตัติกาดงปริตัติเดียวอ้าลงกูสิ่งเนี่ยพยายามมาดีเดียวจำมาเอาฉันดาดีเดียวจำมาเอาส่วนสารมุนเองจะภาษีแกยังวุ่นยากต้องเจริญอากงอองเล่จูบานมุนเองจะภาษีขมิ้นทีนี้อะไรแกเนี่ยมีความมีเบี้ยวไหมแกมีอะไรสั่งอ๋อสิ่งของอันนี้ช่วยสกาเลสั่งอ๋อเจ้าโลกีปีนี้มา เยี่ยมมาโลกีปีนี้มาเพื่อชิมมาเพื่อจีรามีสุดท้ายก็ต้องชิบอะไรที่เยี่ยมมาที่ลีทองเนี่ยมาเลยตายนายอาการนารีเพื่อเล่นเดบินีมาจู่ไอ้กระโดดเว้ยสุดท้ายอุตส่าห์ก็มาปีเดไอ้ยาดคู่เว้ยบอกเนาะช่วงที่เป็นโลกีปีนี้เนี่ยพัฒน์เด็กปูจอดารีกระโดดารีน้าปีนี้เต็มยูรารีบอกอาเมียมาอยู่ว่าแต่ปีนี้เมียมาอยู่ว่าเลวีปีนี้อะไรอยู่ว่าปีนี้เนี่ยพัฒน์ลายไอ้กระโดดเว้ยสุดท้ายก็ทิ้งสมบัติไป ไอ้เราจะรู้บ้างไหมนี่ครับมอวิยูโรเมงลาชามาไปเรียนแต่ไหนนี่เพื่อนเราเลยไปเรียนแต่นั้นเพื่อนบ่เอ็มมาเพื่อนบ่เนี่ยอดูตัวนี้ละก็เราเพื่อนเป็นงานลาบ้าเว้ยไอ้เราหมอวิจารณ์ยิ้มมาส่วนเองจะน้องเซซูนี่เดซูซาลับเซนี่ละไอ้ก็เราเพื่อนเป็นงานละเต็งอะไรเต้าเวงกูจะน้องยูเกียบ้าเลยสรุปถ้าชีสมันนี่กูเต็งอะไรบ่เนาะแต่นั้นเพื่อนบีบีเจมาที่โลกีปีนี้เช่นเดียวกันยัดดีเด็กมากระโดดเว้ยกูเลยทูดาบุสีนับบุลูเลยกระโด
အဲ့တော့ဟိုကျန်တဲ့ရိုးရိုးရတူရသားတွေရောတဲ့ပူဇော်လို့ရတယ်ကတော့လို့ရတယ်ဟိုကိုတက်တယ်လို့သာကတော့ပြီးတော့အဓိကကတော့အဲ့ပွဲဆိုတဲ့ဓာတ်ကိုလိုချင်တာပေါ့နော်အဓိကကတော့စားတော့ဆိုင်နေဟာလာလူအများစုနဲ့ပတ်သက်ဆက်နွယ်ရတဲ့ပြိတ္တအများစုနဲ့ဆက်နွယ်ရတဲ့လုပ်ငန်းတွေမှာကတော့ပွဲထိုးပြီးတော့ဖရောက်လှူထားလို့ရှိရင်မြတ်စွာဘုရားလှူထားလို့ရှိရင်ဒီသူ့ရဲ့ဓာတ်ကဘာလဲဆိုတော့ပွဲရှိနေတဲ့အတွက်ပွဲကြီးတဲ့ပြိတ္တတွေလာတာပေါ့ဟာဘယ်မှာပွဲရှိလို့ဟေးဆိုလို့ရှိရင်ဟာနေကင်းကြောင်တော်တော့လေကွင်းကြီးညလေရောက်တော့ပွဲရှိတယ်ဆိုရင်ဟာလူတွေချက်ပြက်မှာကအပြည့်ကျသွားတာပွဲရှိတယ်ဆိုရင်ပွဲရှိတဲ့နေရာကိုပြိတ္တတွေအများကြီးရောက်လာတတ်တယ်တဲ့ဆိုတော့လူစီကားစီတဲ့ပြိတ္တစီကားစီတဲ့ဓာတ်ပေါ့နော်အဲ့တော့ကိုဖရောက်လှူတဲ့ကုသိုလ်လည်းရမယ်ကိုဆိုင်ကိုလုပ်ငန်းမှာလည်းလူပြိတ္တစီကားစီတဲ့ဓာတ်လည်းရမယ်ဆိုတော့ကျွန်တော်မိတ်ဆွေတွေမှာလည်းပဲဒါအခြေအနေပြီးရင်ပြီးတယ်လို့အလင်းတင်တယ်လို့ပေါ့တချို့လဲဝါသနာမပါဘူးလို့အဆက်ဆက်မရှိလို့ရှိမှာပေါ့ကဲဘယ်လိုပဲဖြစ်ဖြစ်ဟိုဆန္ဒရှိတဲ့မိတ်ဆွေများမိမိကိုယ်တိုင်မိမိတို့ဆိုင်မှာအိမ်မှာအလုပ်ခန်းမှာကတော့ပွဲထိုးပြီးတော့လှူနိုင်ပါတယ်။ဟာပွဲရမှားတတ်တယ်ခိုက်တတ်တယ်တဲ့။ဟိုသူ့အကြောင်းအရာနဲ့သူတွေကတော့ပွဲစီရင်ကြီးတွေစနစ်တကျတွေမျိုးစုံရှိတာပေါ့နော်။ဒါပေမဲ့ကိုယ့်ဟာကိုယ်မြတ်စွာဘုရားကိုပူဇော်တဲ့ပစ္စည်းတွေကတော့တာကတော့ပွဲဖြစ်နေပွဲလေးဖြစ်နေပြီးကတော့တာမှာတော့အရှင်းပြတယ်လို့ကတော့ပါကိုစိတ်ရင်းစေနာအဓိကပဲ။ဩမြတ်စွာဘုရားငါဒီပစ္စည်းတွေလှူကျင်လိုက်တာဆိုတော့စိတ်ရင်းစေနာအဓိကဖြစ်တဲ့အတွက်မှားတယ်ခိုက်တယ်ဆိုတာမရှိပါဘူး။ကိုယ့်အကူလှူတဲ့ကိစ္စမှာတော့နော်။ကိုယ့်အကူဘာငါပြောနဲ့လှူလှူငါပြောဘယ်နဲ့ဖိလှူလှူဘာအုံးနဲ့ပဲလှူလှူအရှင်းပြလို့လှူပွဲဆိုတာလေးဖြစ်ပြီးတော့လှူထားရင်ပွဲကြီးတဲ့ပရိသတ်တွေစီကားလိမ့်မယ်။ကဲအဲ့ဒါလေးကလူများပရိသတ်နဲ့ပတ်သက်နေတဲ့လုပ်ငန်းရှင်မိတ်ဆွေများအတွက်ဂံပြီးရလဲဆောင်လေးပါ။အဲ့ဒါနဲ့ဆက်နွယ်ပြီးတော့ရွှေစကားလက်ဆောင်လေးတစ်ခုပါကြင်ပါလေပြီးခဲ့တဲ့နှစ်ကဂျွန်လာထဲမှာကျွန်တော်ဥရောပဘက်ကိုရောက်သွားတယ်ဥရောပ၄၅နိုင်ငံကိုခြေပြားထောက်ပြီးကြည့်ပြတယ်ပေါ့နော်မမီမကန်းတဲ့ကျွန်တော်တို့စီနဲ့စာလိုက်ရင်တော့ဥရောပနဲ့မြန်မာနိုင်ငံဆိုတဲ့ဥစ္စာကိုကဘာမှာအရန်ကိုကွာချလွန်သွားပါပြီအရန်ကွာချလွန်သွားပါပြီသူတို့စီမှာခွင့်ပြုခင်မိခွင့်ပြုတိုးတက်တာကောစိတ်ပိုင်းဆိုင်ရာကောရုပ်ပိုင်းဆိုင်ရာကောပေါ့နော်အားလုံးကငြိမ်ချမ်းအေးချမ်းအဆင်ပြေနေကြတာတွေများပါတယ်မပြေအရေးလက်ရှိတော့ရှိတာပေါ့ဗျာဒါပေမဲ့ကိုယ်စီမှာတဲ့စာရင်တော့အများကြီးအင်းငန်းနဲ့ပြည့်လေတယ်ပေါ့ပြင်သစ်ကိုရောက်သွားတဲ့အခါပြင်သစ်ဆိုတာကဘာမှအမှုပညာနဲ့ပတ်သက်လို့ထိတ်ဆုံးတန်းဒေတာတခုပြင်သစ်ဆိုတာဟောတကယ်အမှုပညာအကျော်အမော်ကြီးထွက်တာပေါ့နော်အမှုပညာတိုင်းပြည်လို့တောင်ပြောလို့ရတယ်ပြင်းသစ်ကအမှုပညာဖြစ်တယ်ပြင်းသစ်ကိုရောက်တဲ့အခါကျတော့ကျွန်တော်တို့လိုက်ပို့တဲ့ guide ကိုဆန်းနဲ့ကိုဆန်းအဲ့ပြင်းသစ်မြို့လေကောင်မှာဒီတူတူဟိုမြို့လေကောင်မှာမြို့တော်ကျွန်တော်တို့စီကရန်ကုန်မြို့တော်ခမ်းမလို့ဟွာကြီးတစ်ခုအဆောက်ကြီးတစ်ခုတွေ့တယ်ပြင်းသစ်မြို့တော်ပါရီမှာပေါ့ပဲစအကြီးပဲဆိုတော့အော်ကိုတော့ဒါမြို့တော်ခမ်းမလို့အောင်းမိတ်လိုက်တာအဲ့တော့ခုနကျွန်တော်တို့ကိုဂိုက်လုပ်ပေးတဲ့ကိုဆန်ကဆရာရဲအဲ့ဒါသ
သူတို့ဟိုပြင်သစ်အမျိုးသားဂီတသိပ်ပံတဲ့ဂီတနဲ့ပတ်သက်တဲ့အဲ့ဒါသင်ကြားတဲ့သိပ်ပံကြောင်းလို့ပေါ့ဟောဒီလည်းကဒီပေါ်ဒီအနုပညာထုံရတဲ့အတိုင်းဒီမှာမြို့လည်းကောင်းမှာအလို့အစာဦးအကြီးနဲ့အထင်ကရအနုပညာကြောင်းရှိတာကောင်းတာပေါ့သူကဆက်ပြောတယ်အကြီးပဲအဲ့ဒါကြီးကျွန်တော်တို့စီကမြို့တော်ခမ်းမလို့မျိုးအာဘေးမှာလည်းကွင်းကြီးရှေ့မှာလည်းကွင်းကြီးနဲ့အဲ့ဒီမှာနေတိုင်းလို့လို့ပွဲတွေရှိတယ်ဆရာတဲ့ဩအေးမြို့လည်းကောင်းရှိမှာပေါ့ခန္ဓာတွေပွဲတွေနော်သူကဆက်ပြောတယ်ဟိုနေတိုင်းရှိတယ်ဆိုပေမဲ့ဆရာရဲ့တချို့လဲတစ်ခါတနေ့တည်းနဲ့နှစ်ပွဲသုံးပွဲလည်းရှိတယ်နော်တဲ့ရှိနိုင်တာပေါ့သူကဘာဆက်ပြောလဲဆိုတော့ဟိုတချို့ပွဲတွေကတော့ဆရာရဲ့ဟိုပွဲရှိတယ်ဆိုပေမဲ့လူ20 30ပဲရှိတာပါတဲ့ဆိုတော့ကိုနည်းနည်းစဉ်းစားကြရပြက်သွားတယ်မြို့လည်းကောင်းမှာဒီလောက်ဒီမြို့တော်ခမ်းမလို့အဆောက်အဦကြီးเจ้านี่ตะคุปวยนี่ชื่อนี่ล่ะဟုတ်တယ်တို့တော့အဲ့လိုနေရာအထင်ကြီးနေရာပွဲလမ်းတဲ့ဗျာတဲ့တခါလေးလူ20 30ပဲရှိတယ်ပရိသတ်ကဘာဗျာခင်ဗျဖြစ်နိုင်မှာမလို့ဒီလောက်အဆောက်အုံကြီးကြီးနဲ့ခန္ဓာကြီးကြတဲ့နေရာကြီးမှာပွဲလှုပ်တာကိုလူတွေပရိသတ်က20 30ပဲဟုတ်တယ်ဇာတဲ့တခါလေးလက်တနေကိုနှစ်ပွဲသုံးပွဲရှိတယ်တခုချက်ဒီလိုလေးတဲ့ဟိုအများပရိသတ်နဲ့ပတ်သက်တဲ့ပွဲတွေကတော့တလမှာတခါနှခါနှစ်လမှာတခါနှခါဒီလိုမျိုးရှိမှာပေါ့ဆရာရဲ့တဲ့ခုပြောတဲ့နေ့စဉ်နဲ့အမြအာမနေ့တကောင်နေခင်ရောညနေရောပွဲတွေရှိတယ်ဆိုတာကပုဂ္ဂလိကပွဲတွေကိုပြောတာဘယ်လိုပုဂ္ဂလိကပွဲလဲဒီလိုဆရာရဲ့မွေးနေ့လောက်ကြတယ်ဟောသားလေးเจ้าမှာဘာထူးကြံလို့မင်္ဂလာနှစ်ပတ်လဲအဲ့လိုမျိုးမိသားစုပွဲလေးတွေလာလောက်တာလောက်တဲ့အခါကျတော့သူတို့နိစ္စရာနိစ္စရာဂီတအဖွဲတွေဒီဝိုင်းတွေပြက်ဆက်တွေကိုနှားပြီးတော့သူတို့မိသားစုပွဲတွေဒီတန်လေးငှားပြီးတော့အဲ့ဒါဖြောပြေးကြကြည်ကြလောက်တာတချို့တည်းလဲမွေးနေတငယ်ချင်းအရင်အချာလူ20 30ပဲဖိတ်ထားတယ်အဲ့လူ20 30ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုတကယ်နာမည်ကြီးဒီဝိုင်းနေအဖွဲ့တွေပြဇာတ်တွေအငိတ်တွေကိုခေါ်ပြီးတော့ဖြောပြေးခိုင်းတယ်လို့မျိုးဟာအဲ့လိုကြီးလောက်တာလားဒီလိုဆရာရဲ့တဲ့ तू ကပွဲလောက်ချင်တာကအဓိကမဟုတ်ဘူးတဲ့ဒီပြင်သစ်မှာရှိတဲ့ထုံးစံတစ်ခုဖြစ်နေတာကသူတို့မိသားစုပုဂ္ဂလိကပွဲတစ်ခုအခမ်းအနားတစ်ခုခုနလိုမွေးနေ့လိုပါတော့ဗျာအဲ့လိုလုပ်မယ်ဆိုရင်အဲ့လိုမျိုးဒီဟိုပြဇာအဖွဲတို့ဂီတအဖွဲတို့ဖြော်ပြဖို့တိတ္တငှားပြီးတော့အဲ့လိုလုပ်တယ်အဓိကဘာလုပ်ချင်တယ်လဲဆိုတော့အဲ့ဒီပြဇာအဖွဲတွေတီဝိုင်းနေဂီတအဖွဲတွေမြန်မာနိုင်ငံဆိုအငိတ်အဖွဲလိုဟာမျိုးတွေကိုညံမှုစော်ကအနုပညာဂျေလီချီးမြှင့်ကျင်တာကူညီကျင်တာထောက်ပံ့ကျင်တာအဲ့တော့သူကလှုပ်လိုက်ကိုကလှုပ်လိုက်ဟိုတယောက်ကလှုပ်လိုက်ဆိုတော့အဲ့ဒီမှာရှိတဲ့တီဝိုင်းတွေဟလာပြဇာအဖွဲ့တွေမှာအမြဲတမ်းနေစဉ်နဲ့အမျှလဲသူတို့နေစဉ်လို့လို့ပွဲရှိနေတယ်ဝင်ဝင်ရှိနေတယ်အဲ့တော့ဘာဖြစ်တယ်လဲဆိုတော့သူတို့ကြုံဝါကြပန်းနေဒီပြင်းလောက်ဆရာမလို့ဘူးဒီပြင်းဟာဒီကောင်းနေထဲဆရာမလို့ဘူးသမင်းစနတ်ရှာစားဖို့စီးပွားရေးကြံတဲ့ဥစ္စာမိပသားစုရက်တီးဖို့ကြံတဲ့စဉ်းစားဆရာမလို့ဘူးသူအနုပညာကိုပဲအနုပညာပြီးအနုပညာအာယုံဆိုင်ဖန်တီးစူးစားနေလေ့ကျင့်နေဟာပြီးရင်ငားတဲ့လူရှိရင်ပြော့သွားပြီးဖြောပြီးမယ်တင်ဆက်မယ်ဆိုတဲ့အခါကျတော့တဲ့ဒီပြည်သစ်မှာရှိတဲ့တီဝိုင်းအဖွဲ့လိုဟာတွေကျက်စားအဖွဲ့လိုဟာလေးတွေ ਆ လေတဲ့အများကြီးပဲအများကြီးရှိပဲတဲ့ဒါပေမဲ့အားလုံးသူအမှုပညာနဲ့ပဲရပ်တည်နိုင်နေဆရာတဲ့အော်အဲ့တော့ဆရာတဲ့ဒီမျိုးလေကောင်မှာအဲ့ဒီဟိုဟာကြီးမှာဒီအမျိုးသားတို့ဂီတသိပ်ပံကြီးမှာအဲ့လိုဟာမျိုးမဟုတ်ဘူးနော်ဆရာတဲ့ဒီပြည်သစ်နိုင်ငံရဲ့အဲ့ဒီမျိုးတွေရက်ကွက်တွေရက်ကွက်တိုင်းလည်းမလိုလို့ကျွန်တော်တို့စီမှာဓမ္မယုံရှိသလိုမျိုးစပြတ်တိုင်းယုံရှိတယ်ဆရာတဲ့ရက်ကွက်တိုင်းမှာပြတ်ဆိုင်ယုံသူ့ရက်ကွက်နဲ့သူပြတ်တိုင်းယုံရှိတယ်အဲ့ပြတ်တက်တွေမှာလည်းနေစဉ်လိုတပတ်တစ်ခါလိုလိုအဲ့ဒီရက်ွက်တွေကလူငယ်တွေရဲ့ဖြောပြေးပွဲရှိနေတယ်အဲ့ဒါလည်းဒီမြန်မာနိုင်ငံမှာခုပြောတဲ့စကားလို့ဆိုတော့ sponsor ပေါ့ဘယ်တထက်ကဘယ်သူကနေပြီးတော့ကဲဒီတပတ်ငါမင်းတို့ပြော့ဒီပြတ်တက်ကိုမှလာကကြည့်ကျင်တယ်လို့ရှိရှိမှမရှိတယ်လို့ရှင်းကြည့်တယ်လို့ရှိချင်းရှိမှမရှိချင်းမရှိဘူးသို့တော့ပြော့ပက်ဆံပေးပြီးတော့မင်းတို့ကပြီးတော့အဲ့စည်ရည်လေးနဲ့မင်းတို့ဆက်ပြီး rap ရက်ဒီနောက်တပွဲကနိုင်ဖို့ကြိုးစားကြပြင်ဆင်ကြလေ့ကျင့်ကြအမှုပညာဆန်သွင်းကြဆိုတော့ဆရာတဲ့ပြင်းနေမှရှိတဲ့အမှုပညာသမားတွေကဉာဏ်ကောင်းနဲ့ထည့်ကြမလို့ဘူးတဲ့သူတို့အမှုပညာပဲဘာသူတို့မှဝင်ငွေရှိတာဘူးအဲ့ဒီတို့လေခုနပြည်သူတွေဒီအားပေးတဲ့နေရာမှာတာမန်အမှုပညာကိုချစ်လို့ကြိုက်လို့သဘောကျလို့ကိုစီကိုစီနဲ့တော့အားပေးတဲ့အဆင့်နဲ့မဟုတ်ပဲနဲ့ဒီအဖွဲ့တွေရက်တည်နိုင်အောင်လဲပတ်နိုင်အောင်ဝင်ငွေလေးရှိနေအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပါအဲ့လိုမျိုးကိုတမင်ကိုညံပူစောကအမှုပညာပူစောကပေးခြင်းလို့ပွဲတွေလုပ်ပြီးတော့ဟိုစီစဉ်ကြတာဆရာ။ဩကောင်းလိုက်တာကွာ။ဆိုတော့တို့စီမှာလည်းပဲကျွန်တော်တို့စီမှာအမှုပညာသမားဆိုတဲ့ဥစားကအမှုပညာအလုပ်ရှိရင်
အလုပ်ဝင်လုပ်မယ်ကျွန်တော်ဆွေမျိုးတွေမှာကိုပဲဟိုငငရသလိုရှိရင်ဒီလိုမျိုးမှာဇက်ထဲလိုက်တဲ့ဦးလေးတွေပါလိရှိပါတယ်ဟာညဆိုရင် तू อ่ะအဲ့ဒါကျွန်တော်မှတ်မိတယ်လူချမ်းရက်ခဆိုပြီးအဲ့ဒါဇက်ထဲမှာ तू อ่ะဇက်လူချမ်းမင်းသားဟာဟာဟာမရဏတနနဲ့ကဘာပတ်ပြီးတော့ဘလို့ကျမရဟတ်ကိုခြားခြားလှက်ပလိုက်ပါညာဟာရက်ခတဲ့ပါညာဆိုမျိုးလောက်တာမနေ့ကျတော့ကတော့ပါဒီကုံထမ်းတဲ့ကထမ်းနဲ့စိုက်ကားနဲ့ခမ်းနဲ့ကျုံဝါကြာပန်းပြောဗျာစီရက်ကတော့မှမုံလိုက်ရောက်တဲ့ကရောင်းနေပွဲရှိတယ်ဆိုသူပွဲဘွားဘွားကလိုက်ပြန်ရောဆိုတော့ကျွန်တော်တို့စီမှာအဲ့ဒါမျိုးများပါတယ်နောက်ကျွန်တော်မြမယူကလက်ဝိအဖွဲ့တွေနဲ့ဒေါက်တာကိုတတားတဲ့နီနီဆက်ဆက်နေခဲ့ဘူးတယ်ဆိုရင်လည်းလက်ဝိမြမလက်ဝိသမားတွေရဲ့ဘဝမှာလည်းလေကျွန်တော်နှိမ်ချခြင်းမဟုတ်ပါဘူးကျွန်တော်ဟိုရင်နှင့်ပြီးပြောတာပါနော်မွေတအားကြက်တဲ့သူတို့ပွဲနီးပြီဆိုရင်အဲ့ဒါလေးချင်းအစာအာဟာရစားဖို့မလွယ်ဘူးကျုံဝါကြပန်းလောက်ရတာနော်ကျုံဝါကြပန်းအလုတ်ကျန်းအဲ့ဒါမျိုးလောက်တာများပါတယ်အများသောအဖြစ်ပေါ့နော်တကယ်ပောက်သွားတဲ့အောင်မြင်သွားတဲ့လက်ဝိသမားတွေထားတော့အောက်ခြေဝါဒနာအရှင်းလက်ဝိသမားဆိုရင်ကျုံဝါကြပန်းလောက်ပြီးတော့မှဟိုဂျားပွဲအပြော်ပွဲလေးတက်ထိုးလိုက်ပြီးတော့မှအဲ့ဒါအလုတ်ကျုံဝါကြပန်းလောက်လိုက်အဲ့ဒါမျိုးတွေများပါတယ်အေးဂီတာသမားတွေအနုပညာသမားတွေရဲ့ဘဝရောခုအချိန်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာဒီရုပ်ရှင်တို့ဗီဒီယိုတို့ဆိုတော့ဟိုဂီတာသမားတို့ဆိုရင်အဲ့လိုအများစုပေါ့နော်ကိုနုပညာနဲ့ကိုမရက်တင်နိုင်ဘူးကျောင်းဝန်ကြပန်းလှုပ်အနုပညာကိစ္စလေးပေါ်လာတော့မှမနေနိုင်တော့လေသွားလှုပ်ကြအဲ့လိုလေးလှုပ်ကြရတာပြတယ်ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်တို့ရန်ကုန်မှာဟိုပြင်စကန်စာအုပ်တိုက်ဆိုတာရှိတယ်စာအုပ်ကောင်းတွေကိုအများကြီးထွက်နေတယ်ပြင်စကန်စာအုပ်တိုက်ကကိုအောင်သူတဲ့ဇာကိုအောင်သူဆိုတာကျွန်တော်အကိုကြီးပါပဲသူနဲ့တစ်ခါစကားဆက်မိတော့သူကမန္တလေးသားပြည်သားအဲ့တော့မန္တလေးမှာသူချင်းလက်ကျက်စားခဲ့ဘူးတော့သူကကျွန်တော်ကိုကြောပြောင်းနဲ့ဟို88မဖြစ်ခင်တော့မန္တလေးမှာအငိတ်နေရအဲ့လိုလောက်ကြတာလေဗျာတဲ့မန္တလေးမှာအငိတ်တခစ်ဖြစ်တယ်ဟာမန္တလေးတမျိုးလုံးကလေလက်ညှိုးထိုးလို့မလုပ်ဘူးအငိတ်နေအပြိုင်ရိုက်အဆိုင်ဟိုအောင်မြင်နိုင်ကြတယ်ယက်တီကြတယ်ယက်တီနိုင်ကြတယ်ဆိုတာဘသူကမာဘွေးနေရှိတယ်ဟေးဆိုလို့ရှိရင်လာငါရှိလာပြီးလာကစမ်းမန္တထုတ်ပြီးတော့အငိတ်အဲ့လိုမျိုးခေါ်ကြတာဘသူကမင်္ဂလာတော်အထိတ်မလာအငိတ်ခေါ်ပြီးတော့ရှေ့မှာမန္တထုတ်ပြီးတော့အဲ့လိုကတာလေတဲ့ဆိုတော့စနေဟာဒီမင်္ဂလာမှာအငိတ်ကမပြတ်ဘူးလေတဲ့ဘသူမွေးနေဘသူမင်္ဂလာတောင်ဘသူဘာနှစ်ပတ်လဲဘာဘသူကဘာကျောင်းသားလေးကဘယ်ကြမ်းအောင်လို့ဘယ်ဆရာတော်ကဘာစာမွေးအောင်လို့မလို့ဘယ်ဦးစင်းလေးကိုဘလို့ဂုံပြူတဲ့အနေနဲ့ဟာအဲ့လိုအငိတ်နေအဲ့လိုဖြစ်တာလေတဲ့ဒါပေမဲ့88ပြီးတဲ့အခါကျတော့ငါးယောက်တဲ့ပိုမဆူရတော့ကာဖြူတို့လူစုလူဝေးမလောက်ရတော့ကွဲပါမစ်ကခက်တယ်တို့ကွဲငှားတဲ့ဇေယိတ်တဲ့ပါမစ်ကတောင်ပိုးပြီးဈေးကြီးတဲ့ဖြစ်ကုန်ပြီးတော့အဲ့အစင်လာလဲပြက်ကုန်တာလေကိုကျော်ပြောင်းရတယ်ဩသူပြောပြတော့အဲ့ဒီမန္တလေးအငိမ့်တစ်ခက်ကိုလည်းလွမ်းမိသွားပါအဲ့ကျွန်တော်တို့တိုင်းပြည်မှာလည်းပဲကဲဗျာဘယ်အမှုပညာလောကကူတာမဆိုပေါ့နော်ဘယ်အမှုပညာလောကကူမဆိုပေါ့အဲ့လိုလေးများကျွန်တော်တို့ဝိုင်းပြီးတော့အားပေးထောက်မှန့်မြောက်စားနိုင်ကြမယ်ဆိုရင်သူတို့ကိုစီအမှုပညာလောကမှာယက်တည်နိုင်တဲ့အခြေအနေကောင်းပေါ်လာနိုင်တာပေါ့ဥမာကျွန်တော်တို့ကဲစာသမားစာအုပ်ထုတ်တယ်ဆိုပါတော့ဗျာကျွန်တော်တို့စာရေးဆရာတွေစာအုပ်ထုတ်တယ်မြန်မာနိုင်ငံမှာအခုပါစာရေးဆရာတယောက်ဒီအောင်မြင်တယ်ဆိုတဲ့စာရေးဆရာတယောက်တောင်မှပဲအုတ်တထောင်ဆိုတဲ့ဥစ္စာကိုစွန့်သားရရတဲ့ဥစ္စာမျိုးတွေဖြစ်ပေါ်မှုတချို့အုတ်900အုတ်900အဲ့လိုတွေရိုက်အဲ့900ကိုတစ်နှစ်ရောင်းလို့မကုန်အဲ့လိုတွေဖြစ်နေပြီဆိုတော့ဆိုကြပါတို့ဗျာပိုက်ဆံတော်တော်လေးတတ်နိုင်တဲ့ပိုက်ဆံတော်တော်လေးတတ်နိုင်တဲ့အတိုင်းဝန်းနေရှိတယ်ကဲအနုပညာဝါသနာပါပါမပါပါစိတ်ဝင်စားစားမစားစားကိုနဲ့နီးဆက်ဆက်မဆက်ဆက်အခုနပြင်တဲ့မှာလို့တို့လိုပဲကိုသားလေးမွေးနေသမီးလေးဘာထူးချောင်လို့အဲ့ဒါလို့မိသားစုအခမ်းအနားအစီအများရှိတဲ့အခါမှာကိုရက်ွက်ကိုနီးဆက်ရတဲ့ကဘယ်အငိမ့်ဖွဲ့ဘယ်ပြဆက်ဘယ်တီဝိုင်းခေါ်ပြီးတော့ကဲမိသားစုကိုအဆွေမျိုးအတိုင်းဝိုင်းလူ၄50ရှိရင်လည်းရှိမယ်20 30ပဲရှိရင်ရှိမယ်ခေါ်ပြီးတော့ဖြောပြခိုင်းမှာပေါ့အဲ့ဒါဆိုရင်ဟဲ့လားဒီအနုပညာအဖွဲ့တွေအတွက်အလုပ်လမ်းစာလေးတွေပေါ်လာမယ်ဝင်ငွေလေးပုံမှန်ရှိမယ်စာအုပ်ဆိုလို့ရှိရင်လည်းအဲ့လိုပဲပေါ့ဗျာဒီနေ့ဗမာပြည်မှာစာအုပ်တို့ရဲ့တမို့ဟာဟိုတုံတောင်ဖုံးပြီတခါဖြည့်စရာတော့တောင်မရှိပါဘူးဟုတ်တယ်မလားစာအုပ်တွေကပြားများ1500 2000 3000ဒီကြီးတဲ့စာအုပ်ပြားများ5000အဲ့မဲ့အများစုကတော့2000-3000နေများပါတယ်ဒီနေ့မြန်မာပြည်စာအုပ်စိုးရကဒီကွက်အဲ့တော့ငွေ2000ဆိုတာတာမန်အများစုအရသာအတွက်ကြတော့ဒါစဉ်းစားရတယ်ချင့်ကျင်ရတယ်ဒီစာအုပ်ဝယ်မလားကလေးအတွက်ကိုနော်ကျောင်းသုံးစာအုပ်လေးဝယ်လိုက်မလား
ချိန်ကားရတယ်ရှိတယ်ပတ်စံ2300လောက်ပတ်စံအများကြီးတတ်နိုင်တဲ့လူကြလဲ2000လောက်ကသူ့တည်းဘာမှမဖြစ်တာ2300လောက်ကဘာမှဖြစ်ဘူးဆိုတော့မိတ်ဆွေတွေအများကြီးပါမြန်မာနိုင်ငံမှာအဲ့တော့စာဖောက်ဝါသနာပါပါမပါပါကဲပတ်စံလေးတတ်နိုင်တယ်ဆိုရင်ခုတို့လည်းရပါတယ်ကဲ2000နာစာအုပ်ဆိုပါတော့ဆယ်အုပ်ဆိုရင်2000အုပ်တရာဆိုရင်2000ဘိုးဝယ်လိုက်တယ်ပြတော့ကိုမျိုးနယ်မှာရှိတဲ့စာကြည့်တိုက်တွေဘယ်ဘုံကြီးကျောင်းလို့ဘယ်စာတင်ကျောင်းလို့ဘယ်ရက်ွက်ကလူငယ်တွေဘာပရိတ်အပွဲတို့အဲ့ဒါမျိုးကိုဆွေမျိုးယဉ်နေတဲ့မိတ်ဆွေလူငယ်တွေစာဖတ်စေခြင်းနဲ့မိတ်ဆွေတွေလူငယ်တွေစီကိုဝေပေးလိုက်မယ်အဲ့ဒီအုတ်တရားဆိုရင်အဲ့ဒီပတ်စံကလေးတတ်နိုင်တဲ့မိတ်ဆွေတို့2000ဟာဘာမှမပြောပါလောက်ပေမဲ့ရက်ွက်ထဲမှာတော့စာအုပ်တရာပြန်သွားလိမ့်မယ်တကယ်လို့များ2000မှုထားပါတော့3000မှုပဲထားတော့မြန်မာနိုင်ငံမှာမြို့ကြီးပြည်မြ300လောက်ရှိတယ်မျိုးတစ်မျိုးကအဲ့လိုပတ်စံတတ်နိုင်တဲ့မိတ်ဆွေတယောက်ဟာအုပ်50တသိန်းဘိုးပဲသူတသိန်းဘိုးဝယ်လိုက်မယ်စာအုပ်ဆိုင်ကနေကဲတသိန်းဘိုးဝယ်ပြီးတော့စာအုပ်တကယ်ဖတ်နိုင်တဲ့နေရာတွေပေါ့နော်အလားတမဖြစ်မဲ့နေရာတွေကိုသူဖြန့်ပေးလိုက်မယ်ဆိုရင်ဟိုစာရေးဆရာတို့စာအုပ်ထုတ်ဝေရေးသမားတို့အတွက်လည်းတစ်မျိုးအုပ်50ဖလုတ်ခနဲ့ကုန်သွားမယ်10မျိုးဆိုအုပ်500မျိုးတရားဆိုအုပ်5000နေတာမဟုတ်ဘူးနော်ပုဂ္ဂလိကမလို့ကျင်တော်မှာပဲစာတင်ကြောင်းစာကြည့်လိုက်တွေပါတယ်မြို့နယ်တွေမှာရှိပါတယ်ဗျာဟာလာ၅ကျောင်းရှိမယ်၁၀ကျောင်းရှိမယ်စသဖြင့်အဲ့တော့ဒီပတ်စံ3000လောက်ကိုရင်းပြီးတော့စာအုပ်အဲ့လိုအုပ်50လောက်ဝယ်လိုက်တယ်ဆိုရင်စာရေးဆရာတွေလည်းကျန်တာခေါင်းနဲ့ထည့်เสียမလို့ဘူး तू နောက်ထပ်စာအုပ်တွေရေးဖို့ဖန်တီးဖို့ तू လေ့လာမယ် तू အတွက်အခြေအနေခွင့်လန်းပေးမယ်စာအုပ်ထုတ်ဝေသမားကြီးလည်းလုပ်ငန်းလည်းပတ်လိမ့်မယ်ဒါပြင်သစ်မှာဟာလာကျွန်တော်ကြုံခဲ့တဲ့အရာလေးကိုကျွန်တော်ဆင့်ပွားပြီးတော့မြန်မာနိုင်ငံမှာလည်းအဲ့ဒါမျိုးလေးကူးစိတ်ကျင်လိုက်တာအဲ့ဒီအလေးအထားလေးစာပေနဲ့မှာရောဂီတနဲ့မှာရောနော်ကျန်တဲ့အမှုပညာအားလုံးရောပေါ့ဒါဆက်နှွှယ်လိုက်ရင်ကျန်တဲ့ကိစ္စအားလုံးမှာပါနှွှယ်လို့ရပါတယ်ပတ်စံတိုက်နေတဲ့လူတွေကညှပြီးတော့အဲ့လိုမျိုးအားပေးလိုက်ခြင်းအားဖြင့်အထူးသဖြင့်လူငယ်တွေကိုအားပေးပြီးသားဖြစ်သွားစေပါလိမ့်မယ်အဲ့တော့ထိတ်သမားကျွန်တော်ပြောခဲ့တာကပွဲရှိမှပွဲကြည့်လာမယ်တဲ့အခုပြင်းနဲ့ကတွေ့ခဲ့တဲ့ဥစ္စာကြတော့ပွဲရှိလို့ပွဲကြည့်လာတာမဟုတ်ဘူးနော်ပွဲကြည့်တဲ့လူတွေရှိနေလို့ပွဲရှိတာအဲ့တော့မြန်မာနိုင်ငံမှာပွဲတွေပြောက်တယ်ဘာဖြစ်လို့လဲပွဲကြီးတဲ့ပြိတ္တနင်းလာလို့ပွဲလဲအများစုမကြည့်နိုင်ကြလို့ပွဲဆိုတာတင်သားပြီးပြောတာပါစာပေပွဲဖြစ်ဖြစ်ကြပြားပွဲဖြစ်ဖြစ်ပကြီးပွဲဖြစ်ဖြစ်အငိမ့်ပွဲဖြစ်ဖြစ်ဂီတပွဲပဲဖြစ်ဖြစ်ရုပ်ရှင်ပွဲပဲဖြစ်ဖြစ်ဘာပွဲပဲဖြစ်ဖြစ်မြန်မာနိုင်ငံမှာပွဲကြီးတဲ့ပြိတ္တကအာမပေးတဲ့အခါပွဲကမဲ့လူတွေမှာဝမ်းစာရိတ်ခါမလုံလောက်တဲ့အတွက်ကိုယ်အမှုပညာကိုအာရုံမဆိုင်နိုင်ပါဘူးအဲ့တော့ခုနအစီအစဉ်လေးအတိုင်းဆောင်ရွက်နိုင်ကြမယ်ဆိုရင်ပက်ဆံလေးတသိန်းတန်းနိုင်တဲ့မိတ်ဆွေများစာအုပ်တွေဝယ်ပေးလိုက်မယ်အခွေတွေဝယ်ပြီးဖြန့်ပေးလိုက်မယ်စသဖြင့်ပေါ့နော်ဟာတို့ရက်ွက်ထဲမှာဘယ်လူငယ်လေးတွေစုပြီးတော့ဂီတဝိုင်းလေးထောင်ထားတာအေးလာငါသားမွေးနေငါသမီးဆယ်ရန်ဂုံမှုပါတဲ့အထိတ်မှလာဖြောပြေးကြည့်ကျင်တဲ့လူရှိရှိမရှိရှိမင်းတို့ငါအမှုပညာကြီးလေးပူဇော်ခေါ်ကြောက်ကျင်လို့ချီးမြှင့်ကျင်လို့နော်ထူချကျင်လို့ယော့ဟိုတို့မြန်မာနိုင်ငံမှာကျတော့တကြံမှာလုပ်လို့ရှိတယ်လို့ပေါ့ဗျာတကြံမှာတန်ကြအဖွဲတွေရက်တွေကြတယ်သူစီနဲ့သူပြန်ကြေွားတယ်များသောအားဖြင့်ဘာဖြစ်လို့လဲဟာဟိုအင်းရှိလိုက်အဲ့ခါလိုက်ကားကြီးတွေမောင်းသွားလိုက်ဒီနားလေးမှာရက်ပြီးတော့အဲ့ခါလိုက်စတဲ့ဖြင့်ပေါ့နော်စပွန်နာတွေပေါ်တဲ့အခါအရင်ကြည်တယ်အဲ့ဒါမျိုးကိုကြံမာတွေမဟုတ်ဘဲနဲ့တင်းတင်းလုံးဒီအမှုပညာတို့မှုပညာရအလုံးမှာအားပေးနိုင်မယ်ဆိုရင်ဘလောက်ကောင်းလိုက်မလဲကဲအဲ့ဒါလေးကိုစီကိုလဲစဉ်းစားကိုမိတ်ဆွေတွေဘာတွေနဲ့လဲစဉ်းစားကြစကားဆက်မိပြီးတော့အေးတို့မျိုးမှာလဲနောက်ဆုံးဗျာအဖွဲလေးဖွဲ့အဲ့ဒါဟိုကုသိုလ်မြန်မာနိုင်ငံမှာပရိဗိတာတွေလူမှုရေးတာရေးနိုင်အဖွဲလေးအများကြီးအဲ့လိုအဖွဲတွေကတောင်လုံထိုင်ပို့တောင်ကောင်းသေးတယ်နော်သူပြီးသားလူစုပြီးသားလည်းရှိတယ်ဒါမုံငွေလည်းရှိတယ်ဘယ်အထိတ်မှဖြစ်နေရောတို့မျိုးကဘယ်အငိမ့်လာကစမ်းအဲ့လိုသူတို့အတွက်ဒီပွဲခွန်လေးတွေရှာပေးတာပေါ့နော်ကဲအဲ့တော့စာအုပ်ကိစ္စပဲဖြစ်ဖြစ်ကျန်တဲ့အမှုပညာကိစ္စများဖြစ်ဖြစ်အဲ့ဒါလေးစဉ်းစားပြီးတော့အကောင့်တွေပေါ်နိုင်ကြပါစေဗျာ